မင်္ဂလာပါဒီဗီဒီယိုမှာဟမ်စတာကော့ပတ်ရဲ့5 million daily coupon ရယူတာကိုမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ5 million daily coupon ကိုရယူဖို့အတွက်အပေါ်မှာရှိနေတဲ့ကက်လေးကက်ထဲကနေပြီးတော့မှတတိယမြောက်ကဲဖြစ်တဲ့ daily coupon ကိုနှိပ်ပေးလိုက်ပါခင်ဗျာဒီအခါမှာ Christmas 3ခုကိုမြင်တွေ့ရမှာဖြစ်ပြီးတော့အဲ့ဒီ Christmas 3ခုကိုအောက်မှာတွေ့မြင်နေရတဲ့ကက်တွေအများကြီးထဲကနေပြီးတော့မှမက်ကက်အောင်ရွေးချယ်ပေးလိုက်မယ်ဆိုလို့ရှိရင် 5 million ကိုရရှိမှာဖြစ်ပါတယ်ခင်ဗျာဒီနေ့အတွက်မြေတီကက်တွေဖြစ်မလဲဆိုတာကိုလေးလာကြည့်အောင်ပထမဦးဆုံးကက်ကိုယူဖို့အတွက် market stand ကိုသွားပါမယ်အဲ့ဒီ market stand မှာ fan token ဆိုပြီးတော့ရှိပါတယ်ပထမဦးဆုံးဆုံးကက်လေးပဲဖြစ်ပါတယ်ဒါလေးကိုနှိပ်ပြီးတော့ go ahead ကိုသွားလိုက်တယ်ဆိုလို့ရှိရင်ပထမကက်ကိုရယူလိုက်တာအောင်မေးသွားပြီဖြစ်ပါတယ်ဒုတိယကက်ကိုရယူဖို့အတွက် DAO ဆိုတာလေးကိုရွေးရမှာပါဒီကက်လေးပါဒါကိုနှိပ်ပြီးတော့ go at ကိုသွားလိုက်စေဆိုလို့ရှိရင်ဒုတိယကက်ကိုရယူလိုက်တာအောင်မြင်သွားပြီဖြစ်ပါတယ်ကျွန်တော်ဒီပထမကက်ရောဒုတိယကက်ရောမယူဘူးဆိုတာကကျွန်တော်ပေးရမယ်တိုကီရေတွက်ပမာဏကအရမ်းများတယ်ဗောနော်ဒီနေရာမှာပဲဆက်ရေတွက်ပမာဏကအရမ်းများတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်နဲ့မကိုက်ညီတာဖြစ်တဲ့အတွက်ကျွန်တော်ကြော်ခဲ့ပါတယ်အခုဗီဒီယိုကိုကြည့်တဲ့သူတွေကတက်တက်ပါတယ်ဗောနော်ကိုအဆင်ပြေတယ်ဆိုလို့ရှိရင်ဗောနောက်ဆုံးကက်ကိုရယူဖို့အတွက်ကျွန်တော် special tag ကိုသွားပါမယ်အဲ့ဒီ special tag မှာ Telegram Mini App Launch ဆိုပြီးတော့ဖြစ်ပါတယ်ဆိုတော့ဒါလေးကို scroll ဆွဲလိုက်တဲ့အခါမှာဆိုလို့ရှိရင် scroll နဲ့ထပ်ပြီးတော့ဆွဲပါမယ်ပေါ့နော် okay ဆွဲဆွဲဆွဲဆိုလို့ရှိရင်ဒီကက်လေးပဲဖြစ်ပါတယ်ဒါလေးကိုနှိပ်ပြီးတော့ go ahead ကိုသွားလိုက်တဲ့ဆိုလို့ရှိရင်တတိယကက်ကိုရယူလိုက်တာအောင်မြင်သွားပြီဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုကနေပြီးတော့ပေါ့နော်အားလုံး5 million ကိုရရှိမယ်လို့မျှော်လင့်ပါတယ်နောက်တဲ့ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်အခုဆိုတော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီနေ့မနေ့ကဆိုလို့ရှိရင်ကျွန်တော် DOS ကိုပေါ့နော်ကျွန်တော်ခွေးသားလေး token ကိုကျွန်တော် airdrop ပေးတယ်ပေါ့နော်အဲ့ဒီအခါမှာကျွန်တော်တို့အနေနဲ့ exchange တွေလိုအပ်ပါတယ်အဲ့လိုမျိုး exchange တွေမှာကိုကဒီ trendy လောက်တာပဲဖြစ်ဖြစ်ပေါ့နော်ကိုက DOS ကိုရရှိလာတယ်အဲ့ဒီ DOS ကို USDT ပြပြောင်းတဲ့အခါမှာဆိုလို့ရှိရင်လည်းပဲဒါသည်ကျွန်နေနဲ့ trade လောက်တယ်ပေါ့နော်တနည်းအားဖြင့်အယောင်းအဝယ်ပြုတ်လောက်တာပါအဲ့လိုမျိုးအယောင်းအဝယ်ပြုတ်လောက်တဲ့အခါမှာအယောင်းအဝယ်ပြုတ်လောက်တိုင်းပြုတ်လောက်တိုင်းပေါ့နော်ပုံမှန်အားဖြင့်ကျွန်တော်တို့အနေနဲ့ဥပမာအနေနဲ့ကဥမာ1000 BTC ပဲဝယ်တယ်ဆိုပါဆိုဥပမာနဲ့အဲ့ဒီ BTC ဆိုတဲ့နေရာမှာ DOS ကိုအစားထုတ်လိုက်ပါဗောနော်အဲ့တော့ BTC နေရာမှာကျွန်တော်က BTC 1 BTC ဝယ်တဲ့အခါမှာ USDT အနေနဲ့ကျွန်တော် $100 လောက်ပေးရတယ်ပဲဆိုပါဆိုသူဒီ gas fee အနေနဲ့ကျွန်တော်မဖြစ်မနေပေးကိုပေးရပါတယ်ဗောနော် gas fee အနေနဲ့ပေးရပါတယ်အဲ့ဒီမှာမှာဟို1 BTC ဝယ်တဲ့အခါမှာ USDT ကို $100 လောက်ပေးရတယ်အခုဒီ description မှာပြထားပေးထားတယ်ဒီ Bybit ရေပေါ့เนาะ referral code ကိုအသုံးပြုပြီးတော့သွားမယ်ဆိုလို့ရှိရင်ကျွန်တော်က Bybit နဲ့ partnership လုပ်တာပေါ့เนาะအဲ့ဒီအခါမှာသူတို့တွေအနေနဲ့ပေါ့เนาะဒီကျွန်တော်ရဲ့ referral ကနေပြီးတော့ယူတဲ့သူတွေကို 30% discount ပြန်လည်ပြီးတော့ပေးတာပေါ့เนาะဒါတော့အခုမှမဟုတ်ပါဘူးပေါ့เนาะဒီလာမဲ့ဒီ trade တိုင်းမှာ 30% discount ရရှိမှာဖြစ်ပါတယ်ကိုကတခါ BTC 1 ਨੇ အဲ့ဒီအခါမှာ 30% တက်တာမယ် 30% ဆိုတာကဥမာ$100 လောက် fee ပေးရတဲ့အခါမှာ30လောက်တက်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့80လောက်ပဲပေးပြရပါတယ်ဘောနော်တရက်မှာကျွန်တော်အနေနဲ့အခါ100လောက် trade တယ်ဆိုပါဆိုဒါဆိုလို့ရှိရင်ကျွန်တော်တို့မှာကြံတဲ့ပမာဏက trade ကို30ဆိုလို့ရှိရင်တော့ trade 100လောက်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်လောက်ဖြစ်သွားပြီ3000ကြီးများတာအောင်တက်တာတော့ပါပြီဘောနော်အဲ1003000လားထားပါတော့ပေါ့နော်အဲ့လိုပမာဏတော့တက်တော့သွားပြီဖြစ်ပါတယ်ဆိုတော့ဒီ description မှာ referral link လေးကိုချထားပေးပါမယ်ဒီနေရာကနေသွားရောက်ပြီးတော့အကောက်ပွင့်တယ်ဆိုလို့ရှိရင်ခုနကအကျိုးခံစား code ရရှိမှာဖြစ်ပါတယ် okay ပါဆိုတော့ဒီ Bybit မှာမဟုတ်ပါဘူးကျွန်တော်ဒီအောက်မှာ Binance ရောနောက်ထပ်ဒီ Bybit ရောရှိပါတယ်ပေါ့နော်ဒါလေးတွေလည်းပဲအတူတူပဲဖြစ်ပါတယ်နောက်တဲ့ video မှာတွေ့ပါမယ်အားလုံး thank you ပါ